ဒီသူ့အတန်ကိုတမတော်ကနေပြီးမှနောက်ထောင်ပြီးလှုပ်ဆောင်ပြီးဖြစ်ပါတယ်ဒါကြောင့်မလို့ပလဲနယ်မှာဂျိုထနေတဲ့နဂါးကိုလည်းတမတော်နိုင်ငံတော်အကြီးအကဲများနတ်ဆရာကတာဝန်ရှိပုဂ္ဂိုလ်များအနေနဲ့လည်းနဂါးကိုနိုင်တာဂလုံးပဲရှိပါတယ်ဂလုံးစစ်စင်ရေးဆိုတဲ့အမည်နဲ့တွင်အောင်ထွီထီရောက်ရောက်နဂါးကတီကောင်ဖြစ်သွားအောင်အများဆုံးကြတော့မှာအကောင့်ထဲဖော်ပြပါလို့နတ်သက်ကတာမရှိပုံကူများကိုပောက်ကိုတော်ကနေမှအတိပေးကြီးဖြစ်ပါတယ်ဗျာတော့ကြုံပလေးမြို့နေမှာမူနကအဖွဲ့ကတတော်လေးကိုစုံလိုက်ပြီးနေတူပါတယ်အားလုံးပဲမင်္ဂလာပါကျွန်တော် channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့နူမှာလာ73ရက်နေမနက်ခင်းရဲ့တရင်ထူတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်နောက်မှာထောင်းစံတန်းကျွန်တော်စုဆောင်ထားတဲ့ဗီဒီယိုဖန်ကိုပြင်ပြီးတော့ကြည့်အောင်ပါဆိုတော့ဒီကနေ့ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကောင်းကတော့ချင်းပီနေဟာခါမြို့နေအတွက်လေးလာတာဖြစ်ပေါ်ခဲ့တဲ့တက်ပွေးများအတွက်စစ်သား53ဦးတေဆုံးပြီးစစ်ရဟရင်တစီကိုပြစ်ခတ်ဖျက်ဆီးနိုင်ခဲ့ကစစ်ကောင်စီတပ်သား18ဦးအလင်းဝင်ရောက်ခဲ့ပြီးလက်နဲ့50ကျော်တင်းစီရရှိခဲ့ကြောင်း CDF ဟာခါမှတာဝန်ရှိသူတဦးကပြောဆိုပါတယ်လို့ခေတ်သစ်တရင်ဌာနကဖော်ပြထားတွေ့ရပါတယ်ဒီအားကချင်းပီနေကလေးလာတာဖြစ်ပေါ်ခဲ့တဲ့တက်ပွေးများအကြမ်းမှာရရှိခဲ့တဲ့ဖျက်ဆီးနိုင်ခဲ့တဲ့တရင်ထုတွေကိုတင်ဆက်ပေးတာဖြစ်ပါတယ်နောက်တစ်ခုသတင်းကလည်းချင်းပီနေကချင်းငင်တော်အဖွဲ့ကတိုက်ခတ်နေတဲ့ဖလန်းမျိုးသိမ့်တပ်ပွဲတွင်မျိုးစွမ်းမှာရှိတဲ့အမှတ်168ချေလင်းတရင်ခလန့်ရ268မှလွဲ့၍ဌာနဆိုင်ရာရုံးများကိုတိုက်ခတ်သိမ့်ပတ်ထားပြီးစစ်ကောင်စီတပ်ဖွဲ့ဝင်40ဦးလက်နက်ချက်အလင်းဝံကြောင်းသတင်းရရှိပါတယ်လို့ People's Spring သတင်းဌာနကဖော်ပြထားတွေ့ရပါတယ်။ဒီဟာကလည်းအခုတလောတပ်ပွဲဆင်နွှဲနေတဲ့ဖလန်းမျိုးပုံမှာသိမ့်ပတ်ရရှိတဲ့လက်နက်ချက်အလင်းဝံတဲ့စည်ရင်းတွေကိုချင်းပီနေကသတင်းကိုတင်ဆက်ပေးတာဖြစ်ပါတယ်။နောက်တစ်ခုသတင်းကတော့မကွေးတန်းကပကုတ်ကူမြို့နယ်စင်မင်းကြီးရွာကစစ်တပ်စစ်စီရေးကမှစစ်သားတအုပ်ကိုလက်နက်ခေယံများနဲ့အတူအရှင်ဖမ်းမိခဲ့တယ်လို့ခေတ်သစ်မီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်။သူကတော့ပြည်သူ့ကကိုရဲတပ်ဖွဲ့များစိုးမိုးထားသောနေမီအတွန်းကိုလမ်းမဝန်ရောက်လာစဉ်ကင်းပေါင်းဆောင်နေသောတူလန်ရဲတပ်မကြီးပုံများကဝမ်ဝမ်ဖမ်းဆီးခဲ့ပါတယ်လို့သိရှိရပါတယ်။ဒီဟာကသတင်းထုတ်အနေနဲ့เนาะကျွန်တော်တူလန်ရဲတပ်ဖွဲ့တွေဖမ်းမိထားတဲ့သူကိုပြန်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်။နောက်တစ်ခုသတင်းကတော့မနေ့တနေ့ကကျွန်တော်တို့တော်လန်ရေးတပ်ဖွဲ့တွေတက်ခတ်နေတဲ့မန္တလေးတန်းမိတလာမြို့နယ်ရှမ်းတေလီတပ်စခန်းကိုဒရုန်း24စီးဖြန့်တက်ခတ်ရမှာဝေဝန်းတူးလေရင်စီးဖြိခတ်ပျက်စီးပြီးအရာရှိ2ဦးအပါဝန်စစ်ကောင်စီတပ်သား6ဦးဒဏ်ရာရရှိခဲ့ကြောင်းပကဖတ်သတင်းရင်းမြစ်ကပြောဆိုပါတယ်လို့ခေတ်သစ်မီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်ဆိုတော့ဒီဟာကဘုံမာတွေဖိမ့်ပင်းကြီးနေပါတယ်ဘာမှလေရင်ကွမ်းနာတော်မှမရောက်ဘူးဆိုပြီးမှဘုံမာကြော်ဆိုးကူတန်ကနောက်ဖိမ့်ပင်းကြီးနေပါခုဆိုလို့ရှိရင်သတင်းရင်းမြစ်တွေစီကနေသိရှိရတာကတော့လေရင်နစီပျက်စီးတယ်အဲ့ဒီထဲမှာအရာရှိ2ဦးအပါဝန်စစ်ကောင်စီ6ဦးကဒဏ်ရာရရှိလို့သိရှိရတာဆိုတော့တော်တော်လေးကိုကောင်းတဲ့သတင်းတစ်ခုဖြစ်ပါတယ်ချင်းချုံနန်းတာဆိုတော့တော်တော်လေးကိုကောင်းပါတယ်ကမသေးရင်တော့မနော်အမဒီလော့ဘလော့ထိကြောက်တော့လို့မလဲခုဆိုလို့ဒဏ်ရာရနေတယ်နော်တတော်လေးကိုကြောက်ကြည့်ကြောက်လောက်ပါပြီဆိုလို့နောက်တစ်ခါလာဆိုလို့ရှိရင်တော့ပြီးဖို့ပဲကြံနေတော့မှသူတို့ပါနော်ဆိုတော့ဒီဟာကသတင်းထုတ်အနေနဲ့တင်ဆက်ပေးတာဖြစ်ပါတယ်နောက်တစ်ခုသတင်းကတော့တနင်္ဂနွေလုံးအတန်းတာဖြန့်ရေပေးဒုက္ခအကြောင်းတွေရခြင်းတွင်စစ်ကောင်စီဒီအကြမ်းဖက်မှုများပြုလုပ်ရဲတကောင်စရင်ကော့ယူခဲ့ခြင်းဖြစ်သောကြောင့်တမန်စုတွင်ခဲ့တဲ့စစ်ကောင်စီ၏တကောင်စရင်ကော့ယူမှုလုပ်ငန်းစဉ်မှာပြည်သူ့ပန်းတာကျပ်တန်ပေါင်း 9,600 ကျော်အသုံးပြုခဲ့တယ်ဟု GSCB ကထုတ်ပြန်ပါတယ်ဒီမနေ့ခင်းမှာနောက်ဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့စင်ကူးမြော့နယ်စစ်စင်ရေးတွင်မြူဆိုးထီတရားဥခန့်ကိုအလင်းဝယံစီယောင်တင်းသွန်းနိုင်ခဲ့သောတရင်မူဒူလေးကိုစစ်ရေးပြဟာထူးချန်စုပေးအပ်ချင်းမင်းခဲ့တယ်လို့ခေတ်သစ်မီဒီယာသတင်းဌာနကဖော်ပြထားတွေ့ရပါတယ်သူ့ရဲ့ဓာတ်ပုံတွေကိုလည်းဘေးနားမှာချက်ပေးထားပါတယ်ဆိုတော့ဒီဟာကဒီနေ့နေ့လေအနီမနေ့ခင်းမှာနောက်ဆုံးတွေ့ရှိထားတဲ့တရင်ထုတွေကိုတက်နိုင်တယ်လို့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်နောက်မှာကျွန်တော်စုဆောင်ထားတဲ့ဗီဒီယိုဖန်ကိုပြင်ပြီးတော့ကြည့်အောင်ပါဆိုတော့ပထမဆုံးကြည့်ရမှာကတော့ကျွန်တော်တို့လည်းရဲတပ်ဖွဲ့တွေထဲမှာအမျိုးသမီးတသက်နဲ့ဒရုန်းအတွက်ဟော့ပေါ့အနေနဲ့သူတို့လုံနေတဲ့channel တစ်ခုရှိပါတယ်သူတို့ဘလူတွေလုံနေကြဘလူတွေကျွန်တော်တို့တော်လိုင်းရဲ့ဖက်ကိုပါဝင်နေကြလဲဆိုတာကို iPhone ကတင်ဆက်ပေးနေတဲ့ဗီဒီယိုဖန်ကိုအရင်ဦးဆုံးကြည့်ကြည့်အောင်နောက်မှာဘိုးမတွေလောင်နေအလောင်းမြတ်နေတဲ့ဗီဒီယိုဖန်ကိုပြန်ပြီးတော့ကြည့်ရမှာဖြစ်ပါတယ်ပြီးတော့သူတို့ဆက်လိုက်အောင်နော်ဗီဒီယိုဘယ်ပိုင်းအနေနဲ့ဘလူထွက်ပြီးတော့အဲ့လိုမျိုးအဖွဲအတွက်ကိုရှာပြီးလို့ရမလဲပေါ့နော်ဘယ်လိုအစီအစဉ်လေးနေသွားကြမလဲပြီးတော့ရင်းနှီးမှုဘယ်လိုယူရမလဲပေါ့နော်ဒီပြည်သူတွေနဲ့ပဲဖြစ်ဖြစ်ညီမတို့တခြားနေနေရဲ့ကဒီနေမီတော်လိုင်းကြီးနေမီတိုင်းကရဲဘော်တွေကဒီအဖွဲတွေဒီမှာရှိနေတယ်ဒီလိုတွေလုပ်နေတယ်ဆိုရဟာမျိုးပြောပြခြင်းနဲ့ဟာစိတ်ပေါ့နော်အဲ့ဒါကြီးနဲ့အတူတူဒီ podcast ကိုစဉ်းစားပြတယ်ဘယ်လိုမျိုးပြောပြရင်ကောင်းမလဲဒီတင်းရင်းတနည်းဖြစ်အောင်ဘယ်လိုပြောပြရင်ကောင်းမလဲဆိုရစိတ်နဲ့ပဲဒီဟို radio နဲ့ podcast ဖြစ်တဲ့အထက် video podcast ကိုရွှေ့လိုက်တယ်ရွှေ့ပြီးတော့မှစာပြီးစီစဉ်ဖြစ်တာဟုတ်음သူတို့ကတော့တောင်ပိုင်းတိုင်းအမှတ်1စစ်ဒေသခွဲ3ဂလုံးစစ်ကြောင်းလောက်မှာရှိတဲ့
G3 Fist Wing Drone တပ်ဖွဲ့ကအသက်20ကျော်အရွယ်အမျိုးသမီးရဲဘော်တွေပါနေကြီးအလင်းအဝင်ညီညီနဲ့ရတနာတို့ဟာ Hulas the Girls Out ဆိုတဲ့ခေါင်းစဉ်အောက်ကနေ Focus တွေဖန်တီးပြီးတက်အတွက်အပူဝင်ဝေးရအောင်ကြိုးစားနေကြပါတယ်။ Focus မှာလွတ်မြောက်နေပြီကတော်လန်ရီရေပေါ်ပြီးဘလို့နေထိုင်ရတယ်လဲဆိုတာတွေကိုပြောပြထားတယ်လို့အဖွဲ့ဝင်မန်နေဂျီကပြောပြပါတယ်။ဟင်တော်လန်ရီဘက်ကိုစိတ်မရှိတဲ့သူတွေကိုပြောပြချင်တာမဟုတ်ဘူးရွေးချက်ပေါ်ပေါ်ပါပဲဒီထဲမှာဒီစစ်ကြောင်းအောက်မှာအစိုးရတစ်ခုလက်အောက်မှာဘလို့နေရလဲပြင်အေးအေးအိုရီနဲ့ညီမတို့ဘလို့လက်တွဲထားလဲသူတို့ကဘလို့စီးကန်းနေနေနေရလဲဆိုရဲဟာအဲ့မျိုးပြောပြအောင်သူတို့တွေဟာစစ်တပ်အာဏာမသိခင်ကတော့ဟိုတယ်နဲ့ခီးသွားလာရေးအယောင်းနဲ့ဈေးကွက်ရှာဖွေရေးတုံးဆွဲသူဝန်ဆောင်မှုလုပ်ကိုင်သူနဲ့ကျောင်းသူတွေဖြစ်ကြပါတယ်ဒရုန်းနဲ့ပတ်သက်တဲ့သင်ယူမှုအပိုင်းနဲ့တပ်ရဲတာဝန်တွေကပထမဦးစားပေးဖြစ်ပြီးကိုပိုင်အားလက်ချင်တွေမှသာ focus တွေဖန်တီးဖြစ်တယ်လို့မန်နေဂျီကပြောပါတယ်ဖုန်းနဲ့ပဲရိုက်တယ်ဖုန်းကလည်းကျွန်တော်တို့အခုကမိုးတွင်းတွင်ထပ်ပြီးွားရေဆိုတော့တော်တော်များဖုန်းကစုံနေကြပြီပေါ့နော်စုံနေတော့ဒီတခြားရဲဘော်တယောက်စီမှာသူ့ဖုန်းကောင်းကောင်းလေးရှိရဲကင်မရာကောင်းတဲ့ဖုန်းလေးကိုညီမတို့အဲပါဝါဘက်နေပိုင်းနဲ့ချိန်ပြီးထရိုင်ပေါ့ဆိုရင်ဟို tripod တော့အောက်အထိုင် tripod ပဲဒါပေမဲ့အပေါ်မှာအထောင်ကြီးရဲ့ဟာလေးနဲ့ညီမတို့တပတ်တိတ်ကပ်ပြီးတော့အဲ့လိုစစ်တိုင်းရင်နဲ့ချီအဲ့လိုရိုက်တာအဲ့လိုပဲဂျပန်နေကြတယ်ဂျီယွန်ပမာလိုပဲရိုက်ကြလူငယ်အယောက်စီတိုင်းမှာမတူညီတဲ့အတွေ့အခေါ်ရင်းပြောချင်တာတွေရှိတာကြောင့်ဒီလိုလူတွေစုပြီးအကောင့်ထဲပေါ်ကြတဲ့သဘောဖြစ်တယ်လို့ဆိုပါတယ်ရလာတဲ့အကျိုးမြတ်တွေကိုတက်ရဲ့အထွေထွေကိစ္စတွေမှာရောစီးရီးလိုအပ်ချက်တွေမှာပါပြန်အသုံးချနေတယ်လို့မန်နေဂျီကပြောပါတယ်။လာစဉ်လူနေကြလူတွေလည်းပြင်ပန်းလာတာဆိုတော့ထောက်လျှောက်ကြီးသူတို့စီကနေဒီဘက်ရနေအခါကျတော့တွားပြီးအလူခံပြီးတော့ပြောစရာတော့မလိုတော့ဘူးပေါ့နော်။နည်းနည်းတော့တတ်တာလေးရှိရဲဆိုတော့ဒီ channel အတွက်လည်းအလိုပဲမျောလင်းထားရပေါ့နော်။စီးရီးအတွက်ဆိုရှင်ညီမတို့ဒီညီမတို့ face ring drone တွေလို့မယ်ပြီးရင်ဒီအထက်က electronic PC တွေအပိုင်းစားတွေပြီးရင် research လုပ်ဖို့အတွက်လိုအပ်တဲ့ဟာတွေပြီးရင် production လုပ်ဖို့အတွက်ညီမတို့မှာလိုအပ်တဲ့ပစ္စည်းတွေပေါ့နော်တိတိလေးရစားအဲ့ပစ္စည်းတွေအဲ့ဒါကြီးအကုန်လုံးကိုအေးရတဲ့ဟာနဲ့ပဲညီမတို့ဝယ်ဝယ်ဆိုပြီးရင်အဖွဲ့ရိတ်ခါအဲ့အမျိုးကြီးမှာပြန်သုံးတယ်တိုးတက်လာတဲ့တော်လန်ရေးအရွေမှာဆက်လက်စီမျောရင်းနိုင်နေသည့်ဆက်သွားမယ်လို့လည်းအမျိုးသမီးရဲဘော်တွေကပြောပါတယ်ရှင်အဲ့တော့ကျွန်တော်တို့တော်လန်ရေးတက်ဖို့တဲ့ထဲမှာမျိုးသမီးတွေဘလို့ထိပါဝင်ပြီးတော့ဘလို့ထိတော်လန်ရေးအတွက်ကြိုးစားနေကြလဲမိမျိုးသမီးတသက်နဲ့ဘလို့ထိကြိုးစားနေကြဆိုတာကိုကျွန်တော်တို့မြင်စေချင်တာဖြစ်ပါတယ်အခုနောက်ကျွန်တော်တို့မိတဲ့အတန်းပဲသူတို့တောင်းတဲ့ဟာနဲ့เนาะ KV ဗီဒီယိုကင်မရာအတန်းကိုဘလူးတွေတောင်းပြီးတော့ကျွန်တော်ဘလူးတွေကြံဖန်ပြီးတော့လုပ်နေကြလဲသူတို့မအားလာတဲ့ကြားထိတ်ကလုပ်နေတဲ့ဗီဒီယိုဖန်ကိုလည်းကျွန်တော်တို့ခုနကျွန်တော်ဘေးနားမှာချက်ပေးထားတဲ့ချက်ခစခYouTube channel ကိုတွားပြီးတော့အားပေးလို့ရပါတယ်ဆိုတော့ဒီဟာကသူတို့အတွက်ပူပြီးတော့တူလိုင်းရဲ့အတွက်ပူပြီးတော့ဘလူးတွေအပူဝံကိုရှာနိုင်မလဲဒီသူတွေလည်းတတော်လေးကိုပြန်ပန်းနေပါပြီဘလူးတွေအပူဝံကိုရှာနိုင်မလဲတက်နိုင်တယ်လို့ရှာကြည့်အောင်ဆိုပြီးမှလုံနေတဲ့ဟာကိုကျွန်တော်တို့ပြည်သူအနေနဲ့တွားပြီးတော့အားပေးလို့ရပါတယ်ဆိုတာကိုပြန်ပြီးတော့တင်ဆက်ပြတာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ဘိုးမားတွေလောင်နေတဲ့ဗီဒီယိုဘာကိုပြန်တော့ကျွန်တော်နဲ့တူပြန်ပြီးတော့ကြည့်ရမှာဖြစ်ပါတယ်ဘာလဲဆိုလို့ရှိရင်ပူလလဆိုရင်ပူလလဆိုကအမေစုရဲ့သူရဲ့တမင်ကိုတွားရှာနေတာသူအမေစုအနေနဲ့အင်းမနော်ဘလူးတွေရှာနေလာတဲ့ဆိုတာကိုသူပြောတဲ့ဟာကိုပဲတွားပြီးတော့နားထောင်ကြည့်အောင်ဆိုတော့မင်္ဂလာပါဟမ်ဆပါဆပါကဲဒီစားပါလေအလုံးလေးစားပါလေဒီစနေနေ့နော်မအားလို့တော့ဗတိယာလေးတစ်ခုပြောပြညာတို့ဗတ္တိယာတော့တို့မေမေကြီးကိုဟာတို့တိုင်းပြည်သိချစ်တဲ့မေမေကြီးအဲ့လိုထင်နေသူပြည့်စည်ရေကောင်းလို့ကနေရပို့ပြီဟုတ်လားဘယ်လိုသိတာလဲဘာဖြစ်လို့ဆိုတော့ तू ကသူအာနာရတဲ့အချိန်မှာတနေ့ဝစ်စုံနှစ်စုံလဲနောက်ထပ်ပြန်မှုဝစ်စုံနှစ်စုံနဲ့နော်အဲ့နဲ့တစ်စုံညာတစ်စုံလဲအင်းဘဝတွေပါအမျိုးမျိုးပေါ့ဗျအင်းလက်ဆွဲတွေပေါ့အင်းတနေ့မှာ365ရဲ့ဆိုတနေ့ကိုနှစ်စုံလဲဖြစ်နေတာလေအင်းဒေပေါင်း930အဲ့ဒါ5နှစ်5နှစ်ဆိုတော့3650အထည်ပေါင်းအဲ့အထည်တစ်ထည်မှမရှိတော့သူထောင်ထဲသွားတော့အစိုးရဝစ်စုံ300ချုပ်ပေးလိုက်ရတယ်တဲ့ဟုတ်လားထောင်ထဲမှာဝတ်ဖို့အဲကျွန်တော်အရင်တော့အဲ့ဒီဒေါ်စုသူဖန်ခါတော့သူ့အိမ်မှာကျွန်တော်တို့အဘဥခင်ကြီးကသူကလာမကောက်ကြီးဆိုအဲ့ဒီအိမ်ပြောင်းနေရအဲကျွန်တော်ကအဘဥခင်ကြီးအမေအတူပါအမေဆုံးတော့ကျွန်တော်သွားမေးတာပေါ့တင်းသွားမေးတာကျွန်တော်ပြောပြတာအဘလို့ဒီမှာလို့ဒေါ်စုကနေသွားတာသူရွှေခဏပိတ်တာယူထားတာလို့အဲသူရှာရစတဲ့လိုက်ရှာရင်ကောင်းမှတည်တယ်လို့နိုင်ရည်နိုင်မှဖွက်ထားတယ်လားမြေကြီးထဲမှာပြုတ်ထားတယ်
ดำเนี่ยเลยดำเนี่ยเลยเอาเงี้ยกูล่าสุดอ่ะกูเลยเนาะบีกองเลยมาแล้วคุณอ่ะเบียวท่าสิบาทมาบาร์เลยอ่ะเมซูชีอ่ะเวสซาร์เลยแต่เทมันไม่ใช่เด้อเนาะเอออ่ะทำไมตัวคู่บ่บุลล่าสุดอ่ะเอามาอย่าตัวกับมันสุดเลยสิเจ้าพ่อปาร์ตี้มาเนาะทำไมเราไม่ตัวเนาะตีกองอ่ะเมซูยังทำไมกูตัวเสียนี่ละเนาะคู่พ่ออะไรแต่การที่มาดูแลเราชาวบีบามดูเลย อันนี้จะเส้นได้ฮะที่จะเส้นกันที่นี่เอาไปเอาไปไม่ใช่หรอกบูอืมใช่ไม่รู้ก่อนจ้ะฟงเราไม่รู้ดูได้ทุกเช้าเลยฟงลิตเราไม่เจอหรอกอืมอ่ะเปียงกูปูละแต่กันยาวละเปียงปูละอืมไอ้ยาดมเนี่ยมาบิวมาเจ็บผู้ดูมาอยู่เจ๊สีเดี๋ยวเราวันบิลเลียแล้วมาปูได้จ้ะ ตัวมาอยู่เจ๊สีเลยเทียบได้เลยที่อันเดียกันนี่เนี่ยละก้าเว้ยเอ้ยอะไรทำจ้ะจ้าเส้นกันที่บ้านพี่เราเวสต์เนี่ยมาพี่เราเนี่ยบ้าสิเราเออเออมาพี่มาดูฮะดิเนาะเลซ่าวะเนาะดีกว่าจิ้วแต่ตัวเล็กกว่าใหญ่วะมาแล้วเลยสโลชีดีกว่า อเมซูยังทำไม่ด้วยเนาะเวซ่าด้วยก็ตัวเสียบันนี่ละเนาะคู่ปุ๋ยตัวเสียนี่ละเนาะงั้นเราก็ทำไม่ช่องเลยทำไม่ช่องเลยเราลามาเบี้ยวเนี่ยเมนเราก็ทำไม่ช่องว่าตัวเสียนี่ยาเลยเจ้าพ่อปาร์ตี้เลยกองส่งเลยเนาะดูตัวเสียอะไรอเมซูเลยนี่อันนี้เนี่ยอันนี้เนี่ยอยากก็ตัวเสียอะไรเนาะตัวเสียจีเอาเลยเนาะอันนี้เบี้ยวเลยจ้าละแต่คู่เลยแต่คู่เลยดีกว่าเลยเจ้าพ่อปาร์ตี้มากองส่งพี่บีร์ แต่มันเราไม่กองเลยดีกองเลยก็โยนเลยละดีกองเลยแต่มันเราโลโก้โลกันเนาะอากงลองก็คู่เราบ่เนาะจิ้วเมื่อสุดท้องจะในร่องบ่เอามาดูอิงก็ตัวบีมาเอาไว้ซาร์ดีก็ตัวเสียพูดโยนเลยจะละจริงๆเนาะจิ้วแต่ตัวเล็กเราใหญ่บ่อะไรดีกองเลยดีกองเลยดีกองเลยก็แต่มันเราตัวเล็กๆกันตัวบีเราจีบเอาบ่มาเลยไม่รู้อะไรก็เข้ามาแต่มันเราเล็กดูมาทำไม่กองเลยก็เมื่อสุดยังทำไม่กูช่องบ่ตัวเสียในจระเนาะ โซเชียลก็ไม่ใช่จ้าวมีอุตมีเยอะเวสอะไรก็บางอย่างเลเรโฮเลเรดีเลเรเนาะตัวเราเยอะโซเชียลเยอะจ้าดีแต่มีมาเอลโลเบียร์อะไรออกมาเอลโลเบียร์เนี่ยเนาะมีเราเยอะจ้าพี่เราออกมาโซเชียลก็ซีดีเลยซีดีเลยแต่ใครบาร์เลยซีดีเลยเนาะด่าออกมาในงานเราเลือดออกมาแทนเอาไม่บางอย่างเราออกมาแต่พี่น้องว่าว่าแล้วเจ้าหนูไปเล่นเนี่ยมา จู่จ้อนี่เลยนักเอาอืมตีกองพี่เอานักเอาเราโซไล่บีทีมาเลยกลองสิสิเนี่ยโซมาไปอยู่นักเอาในนักกลองว่าในมาเลยเนาะเออเส้นเส้นไปอยู่ด้วยที่นักเอาเราใช้ได้หาเลยนักเอาเราเชียร์เนี่ยอะไรอยู่อยู่เรียนี่มาตาปูหาเลยบ่เนาะเรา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 ตาปูหาเลยเส้นเนี่ยนี่เป็นอะไรไปเลยเชื่อไปอะไรไปอะไรพี่เราก็ไปเล่นเนี่ยไปเล่น ทวีโอรู้ก็เปล่าทวีโอก็ว่าพี่อาร์เลยสกายนั่นนี่อาจจะยิ้มมาเป็นเขียงอ่ะพี่อาร์เลยอู้ก็ทวีโอเปล่าทวีโอก็ปีเดียดีไว้ใจเนี่ยต้องยังเราชีวายพี่อาร์เลยต้องลุยเนี่ยย้อนชาลูดูดีเลยคนนั้นนี่เลยเบี้ยมันนี่ก็เลี้ยงพี่กูรอลาบีเลยพี่อาร์เลยเออเขาเลี้ยงลายรูปปงนี่พี่เบี้ยเข้าใจได้พี่อาร์เลยอะไรเท่ากูกูยี่ต้องพี่บอกเชียงพี่อาร์เลยเปล่าเนี่ยเอ้ยว่าโอนี่จะพี่โอ้โหเนี่ยข้ามาโอ้โหเนี่ยก็สูง
ဲ့ဘူကြီးတွေကအချို့ဘူကြီးတွေကပေါ့နော်ဒီပြည်ပဒစာတွေကိုအနိုင်ကျင့်နေရတယ်ပဒစာတွေကိုလူသွားပါတယ်တချို့ဆိုတော့တချို့ဘူကြီးတွေပေါ့ဆုံးတွေ့နော်ဒီပတ်ဆံတော့ပဲရှားနေတဲ့တချို့ဘူကြီးတွေလည်းရှိတယ်ခါတလေမျိုးတွေမှာအဲ့လိုဝင်တက်ရခြင်းအကြောင်းဝင်ဆိုးရခြင်းအကြောင်းရဲ့အဲ့လိုသုံးမကြတဲ့ဘူကြီးတွေလည်းရှိရဆိုကြောက်ပါပြဲနော်အဲ့တော့ဦးစင်းပြောချင်တာကအခုလိုပလဲနယ်မှာဆိုလို့ရှိရင်ဒါတုံးရရှိပြီးတဲ့ပလဲနယ်တိုက်ခတ်နေရတယ်ဆိုတဲ့အကြောင်းပါနော်အဲ့တော့နောက်ဆက်ကတာဝန်ရှိပုဂ္ဂိုလ်များအားလုံးကိုဦးစင်းပြောချင်တာကမုံရွာတိုင်းမျိုးပေါ့မုံရွာဒီအပေါ်လုံးတာဝန်ရှိပုဂ္ဂိုလ်များအားလုံးလိုအပ်တာကိုခင်ဗျားတို့အထက်ကိုထိထိရောက်ရောက်သိပြီးမှထိထိရောက်ရောက်လှုပ်ဆောင်ပါလို့ဦးစင်းတို့ကတော့ဒါပြည်သူတွေရဲ့ကိုယ်စားတောင်းဆိုချင်ပါတယ်ဗျာနော်ဘုနာကကဆုံးလိုက်တော့ဒီပလဲမျိုးပေးလိုက်ပြီးဆိုရင်ပလဲမျိုးကိုပေးပြီးမှပြန်ယူရတဲ့အဖြစ်မျိုးမလိုချင်ဘူးပလဲမျိုးကိုတိုက်ခတ်လို့ရှုံးသွားတယ်ဆိုရင်ပြန်ယူရလို့ကိုယ့်ဘက်ကအထီးကအသေးချင်များမယ်ဖန်ရှင်ဖန်ကန်တာများမယ်အဲ့တော့ပလဲမျိုးပြန်ယူရတဲ့အဖြစ်မဟုတ်ဘဲနဲ့လူတို့ကိုမပေးအောင်ကိုယ့်ဘက်ကနေမှထိထိရောက်ရောက်ခုခံမှုလိုတယ်ထိထိရောက်ရောက်တိုက်စစ်ဆင်မှုလိုတယ်ထိထိရောက်ရောက်အောက်မှာဖြစ်နေတဲ့အမှန်တရားကိုတင်ပြဖို့လိုတယ်လို့ဦးစင်းကတော့ဒါဦးစင်းပြည်သူရဲ့အတန်အနေထားရောက်ဦးစင်းက
ပြည်သူဆိုတဲ့နိုင်ငံအချို့ဝန်ထမ်းတွေရဲ့ပြေပို့ထားတဲ့အရာကိုဦးစင်းကသုံးသပ်ခြင်းဖြစ်ပါတယ်ဗျာနော်အဲ့တော့အထူးဆန်းမဟုတ်ပါဘူးဗျာနော်အထူးဆန်းမဟုတ်ပါဘူးဒါမဆန်းပါဘူးအဲ့အလုပ်ကတက်မတော်လုပ်ရမယ်အလုပ်ပါပဲအဲ့တက်မတော်ဘာကြောင့်လုပ်ရတာလဲပြည်သူတွေကနေတောင်းဆိုတဲ့အတွက်ကြောင့်လုပ်နေရတာပါဟုတ်လားလူရရနဲ့ဒီမိုးကုံမျိုးကိုဘုံချပြပါမိုးကုံမျိုးပြည်ဒီပဲကြားဖက်တင်ရှိတဲ့နေရာတွေကိုတိုက်ပြပါလှုပ်ပြပါလာရှုံမျိုးရှိတဲ့နေရာတွေတိုက်ပြပါလှုပ်ပြဆိုပြည်သူစံတာကိုတက်မတော်ကနေနားထောင်ပြတာပါပြည်သူအတန်ကိုတက်မတော်ကနေပြီးမှနားထောင်ပြပြီးလှုပ်ဆောင်ပြခြင်းဖြစ်ပါတယ်ဒါကြောင့်မလို့ပလဲနယ်မှာဂျိုထနေတဲ့နှကားကိုလည်းတက်မတော်နိုင်ငံတော်အကြီးအကဲများနောက်ဆက်ကတာဝန်ရှိပုဂ္ဂိုလ်များအနေနဲ့လည်းနှကားကိုနိုင်တာဂလုံးပဲရှိပါတယ်ကလစစ်စင်ရေးဆိုတဲ့အမိနဲ့တွင်အောင်ဖြီးဖြီးရောက်ရောက်နဂါတီကောင်ဖြစ်သွားအောင်အမြန်ဆုံးပလဲမှာနေတဲ့အေးချမ်းစွာနေထိုင်တဲ့ပြည်သူတွေစိတ်ချမ်းသာဖို့အတွက်ပြည်သူစံသားကိုအမြန်ဆုံးအကောင်အထည်ဖော်ပြပါလို့နတ်သက်ကတာမရှိပုဂ္ဂိုလ်များကိုပောက်ကိုတော်ကနေမှပြည်သူတွေရဲ့ကိုစားပြည်သူတွေရဲ့အတန်ကိုပြန်ပြီးမှနတ်သက်ကတာမရှိပုဂ္ဂိုလ်များကြားတည်အောင်ဖောက်တဲ့ချပေးခြင်းအတိပေးခြင်းဖြစ်ပါတယ်ဗျကြည့်အောင်ပလေးမြို့နေမှာမူနကအဖွဲ့ကတတော်လေးကိုစုံလိုက်ပြီနဲ့တူပါတယ်အဲ့မှာဖြူလိုက်ပြီနဲ့တူပါတယ်နောက်ငါပုတ်ကူတန်းအိုးနေပါပြီအိုးနေပါပြီအဲ့လိုအိုးပြီဆိုလို့ရှိရင်မကြခင်မှာတရအစကန်းကတော့ကြပြီမကြခင်မှာစကန်းကတော့ကြပြီနော်ဘာလို့အဲ့လိုအိုးတာလဲဆိုလို့ရှိရင်လေရင်တော်မှပြစ်ကူတောင်းနေပြီလေရင်ပြစ်ကူတောင်းနေပြီဆိုတော့သူ့တို့တတော်လေးကိုမခုခံတော့တဲ့အတဲမှာအလုံးဝမခုခံတော့ဘူးဆိုမှလေရင်ကိုပြစ်ကူတောင်းတာတောင်းရင်လည်းလေရင်ကတန်းလာတာမဟုတ်ဘူးအဲ့ဒီအမရရတော်ဘူးဆိုတဲ့အချိန်လေးမျိုးမှာလေရင်ကသွားပေးတာနော်တောင်းတဲ့တန်းကိုသွားတာမဟုတ်ဘူးဒါတော့မှလေရင်လည်းပြစ်ကူလေးပေးတယ်ဒါတော့မှလည်းမတက်နဲ့ဗာလဲကျွန်တော်တွန်လိုင်းတက်ခွက်တက်ဖွက်တွေကဆုံးသွားခြင်းမရှိဘဲနဲ့ပြပြင်းပြီးတော့တိုက်တယ်ဆိုတော့အခုကမကြခင်မှာတရင်ကောင်းတွေပလေးမျိုးနေမှာဘုနကအဖွဲ့တွေ BNR တွေကအဖွဲ့တွေကမဟာမိတ်တွေတော့မနော်စုံနေပြီတူပါတယ်အဲ့ဒါအကြောင်းမလို့ငပေါ့ကူတန်ပင်ကောင်းပြီးအိုလာတာဖြစ်ပါတယ်နောက်တစ်ခုကတော့မင်းအွန်လိုင်းနော်မနေ့ကကျွန်တော်မတင်ဆက်ပေးလိုက်ရတယ်ဘာလဲဆိုလို့ရှိရင်မင်းအွန်လိုင်းကြိုဆိုမွေးတရုတ်ပြန်ကြိုမင်းအွန်လိုင်းကြိုဆိုပွေးနော်ဘလူတွေဘိုးမာနေကြကျွန်တော်ကြည့်ကြည့်အောင်မင်းအွန်လိုင်းတရုတ်ကအပြန်ကြိုဖို့အတွက်မနေ့ကနေပြီးတော့လေးစိတ်မှာကလေးတွေခမရတနေကုန်နေပူတဲ့စောင့်ဆန်းခဲ့ရတယ်လို့သိရပါတယ်မင်းအောင်လိုင်းတယောက်ကပြန်လာကိုဒုစစ်ကောင်းဆောင်စိုးဝင်းကမကြုံမနေရအမိန့်ထုတ်ထားပြီးစစ်ကောင်းစီတက်ရဲဌာနဆိုင်ရာဝန်ထမ်းတက်ထောက်ခံသူအမှုပညာရှင်ဖက်ခွက်စားတွေအပြင်ကျောင်းသားကျောင်းသူကလေးတွေကိုပါလာရောက်စေခဲ့တာလို့လည်းသိရပါဗျ။ကြည့်အောင်စီစဉ်တဲ့အရှင်ဟာကွာဟလွန်ပြီးကလေးတွေကိုမနဲ့ကလေးကလာခိုင်းထားကမင်းအောင်လိုင်းဟာနောက်ကျမှရောက်လာတာလို့လည်းသိရပါဗျ။ကလေးတွေနေပူခံရဘုံကိုသတင်းသမားရောင်ရောင်ဘာမှတယောက်ကအခုလိုပဲပြောထားပါတယ်အခုကမြန်မာစံတော်ချိန်17နာရီကျော်ရှိပါပြီ17နာရီနဲ့6မိနစ်ရှိပါပြီကျွန်တော်စာရည်တဲ့ချိန်ကကျွန်တော်ရောက်နေတာကအခုရန်ကုန်နေပြီးတော့ International အပြည်ဆိုင်လေးစိတ်ပေါ့နော်ဒီစိတ်ကိုရောက်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဘာလို့ရောက်တာလဲဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လိုင်းရဲ့ဒီနေ့ဒီတရုတ်ပြည်ပြန်လာမဲ့ခီးစဉ်ကိုကြိုဆိုဖို့စောင့်နေတဲ့ဒီဌာနဆိုင်ရာဝန်ထမ်းတွေနောက်ရပ်သားပြည်သူလူထုတွေနောက်ចောင်းသားចောင်းသူလေးတွေနောက်မီဒီယာတွေအမှုပညာရှင်တွေဒါတွေအားလုံးဘလောက်ထိဒီမှာလာကြိုးစိုးစောင့်ပြီးချိန်နေပေးပြီးပြန်မှန်ခံပြီးတို့စောင့်နေရတယ်ဆိုတာလေးကိုကျွန်တော်ရိုက်ပြပို့လာဖြစ်ပါတယ်ကျွန်တော်ဒီဘက်မှာကြည့်လိုက်မယ်ဆိုရင်တော့အာចောင်းသားလေးခုနေ့လေ17နာရီမထိုးခင်နေ့လေဆိုတော့နေ့လေ17နာရီမထိုးခင်20နာရီလောက်ကြရတော့တို့ရောက်နေရဖြစ်ပါတယ်ရောက်ရှိပြီးတော့တို့နေရာယူစဉ်းစားပြင်ဆင်ကြတာဖြစ်ပါတယ်အဲ့တော့ဒီကလေးတွေကြည့်ရတော့ကလေးတွေကတော့ဒါ6တန်း9တန်း10တန်းဒီပတ်လေရိုက်ကလေးတွေဖြစ်ပါလိမ့်မယ်နော်အဲ့တော့ဒီကလေးတွေကတော့အစောကြီးတွေပြန်မှန်ခံပြီးတော့လာဆောင်တယ်သူတို့နေ့လေ17နာရီခွဲ12နာရီနီးပါးအထိ17နာရီခွဲနီးပါးအထိပေါ့လေအခုချိန်ထိကားတွေရောလူတွေရောဝင်လာနေသေးပါအခုထိတော့ကိုယ်တို့လူအကုန်အပြည့်စုံမရောက်သေးဘူးစောင့်နေရတယ်ဒီဘောဝလူချင်းမြောင်းလိုင်းကတော့ကျွန်တော်ထင်တယ်အနေနဲ့ဆောင်းလောက်မှရောက်လာမယ်ချင်ပါတယ်နောက်ထပ်2နာရီ3နာရီလောက်ကြာမှရောက်လာမယ်ချင်ပါတယ်ဒါဆိုတော့အကုန်လုံးကတော့နေပူထဲမှာအာဒီလိုစောင့်နေရတော့ရှိပါတယ်တော်တော်ပူတယ်ဗျာတင့်ချက်ကနေပူတယ်ရာသီဥတုကဖြစ်တယ်ရာသီဥတုကနေပူတော့ခါကျတော့ကျွန်တော်တို့စောင့်ရတဲ့ကလေးတွေလည်းစောင့်ရတယ်ကလေးတွေကစိတ်ဝင်စားမှုမရှိဘဲသူတို့မျက်နှာလေးတွေကင်မရာထဲပါသွားမှာကိုစိုးရိမ်နေကြဒါကိုလည်းတွေ့ရပါတယ်ဒါကိုတစ်တော့မှပုံမှန်ဝါရဖြန့်ဗီဒီယိုတွေတင်လို့ရှိတဲ့လှဆွေကကြောင်းလိန်ပြီးညမပူပါဘူးဆိုပြီးတော့အခုလိုမင်းအောင်လိုင်းကိုဖားလိုက်ပါသေးတယ်ကြုံနေမပူဘူးဗျာနေပူတော်တော်ပူတယ်ဗျာတင့်ချက်ကနေပူတယ်ညာသူတို့ကဖြစ်တယ်ညာသူတို့ကနေပူရခါကျတော့ကျွန်တော်တို့စောင့်ရတယ်ကလေးတွေလည်းစောင့်ရတယ်ထိုင်ကျွန်တော်တို့တက်ကျုံကစနေခေါ်တော့ရောက်လာဒီပုတ်နေဟာကျွန်တော်ကွင်းထဲကိုရောက်တာ7နာရီဟောတော့9လောက်ဆောက်ဒါပေမဲ့လုံးဝနေမပူဗျာဘူးတွေအုပ်
ရှင်လူတွေဘုံမနေကြဒီကောတွေကွာတော့ဘုံမနေလူတွေအကြောင်းကိုကြည့်စေကြမင်းစေကြတာနော်သူတို့ဒီဟာကတော့အာဘယ်လိုပြောမလဲဆက်ခပေါ့နော်ဆက်ကတယောက်ကကျွန်တော်တူလန်ရဲ့တက်ဖွဲ့မှာပါဝင်နေကြတဲ့တူလန်အမှုပညာသမားတွေကိုဘယ်လိုတွေပြောလိုက်လဲကျွန်တော်နဲ့အတူနားထောင်ကြည့်အောင်သူတို့သူ့ကိုလည်းဘယ်လိုတွေဆောင်းမခြင်းနဲ့ကောင်းမတ်အော်မှာလဲဆောင်းမလို့ရပါတယ်ဒီကောင်ကိုနော်ဟုတ်ဟင်ကိုပြောပေါ့တိုင်းမတော်တမ်းလာတော့အရင်တော့အမဒီလက်တော့မှာပလူပြန်လို့ဟင်ငါဆွဲအခုပဲရောက်နေဟင်ငါပေါ့ဟင်ဟိုထမင်းချက်ပြရင်ဟင်းချက်ပြရတာနဲ့ဟမ်ရုပ်ရှင်မင်းရုပ်ရှင်မင်းသားတွေတော်တော်များများကိုလေးစားတယ်ဗျကျွန်တော်လေးစားတယ်ဒါကူပေါ့ကိုပြောအကုန်ကျွန်တော်လေးစားဟင်းဒီရှင်တော့မင်းမောင်ကုန်းလို့ပါလို့ဆိုလို့ရှင်ရုပ်ရှင်ရိုက်တာတော်ပါတယ်မင်းမောင်ကုန်းလို့ပါဆိုကျွန်တော်ထိုင်နေပါတယ်တော်ကျွန်တော်အခု43နဲ့ရောက်နေတော်ပါတယ်မင်းတို့ရှင်ရဲ့နေမှာနေခွေဟိုဇာကာတခုရိုက်တဲ့နေမှာမုမုဇာကာတခုတော့နာမုတွင်းနေနေမှာလေးစားတယ်ဟင်ကိုပေါ့မင်းတို့အရင်တော့မူသွန်းတာမဟုတ်ဘူးနော်။ဟိုဘယ်လိုကောင်းလဲဟိုစဉ်းစားကြည့်တော့ဒီလူကြီးကစာမတက်ဘူးဗျ။စာမတက်။အော်စာမတက်ဘူး။အုံနောက်မရှိဘူး။စာတက်တာထက်အုံနောက်မရှိတာပို့ဆိုးတယ်။အော်။ဟင်စဉ်းစားစဉ်းရမှုမရှိဘူး။တွေးတော်မှုမရှိဘူး။မင်းတို့ကပြခွန်နိုင်မှုမရှိဘူး။အုံနောက်လည်းရှိတယ်စာလေးတက်တယ်။ဟင်မိုးပိုးတော်မှလည်းကြောက်ဘူး။အသေးခံပြနေကြတော့ဘယ်လိုကောင်းလဲဆိုတော့ဟိုရည်တက်ဦးငစီရနေရည်တက်ဦးငစီရငစီရကအာရည်လက်လာတော့အမလေးအုပ်လိုက်ကြီးရည်လက်ကြောက်အငစီရဘယ်လားသွားရမှာမသိဘူးအခုအက်ကောင်နဲ့အခုအဲ့လိုဖြစ်နေဟမ်ချာချာငါတို့ကမဖြစ်မှာညာဖြစ်မှာနိုင်ငံနဲ့ချီရတဲ့တက်မတော်မင်းတို့တိုက်လို့နိုင်ပါတယ်လားငါတို့လားဟမ်နိုင်ငံနဲ့ချီရတဲ့တက်မတော်ကနိုင်ငံကညှို့ရပြီတက်မတော်မင်းတို့တိုက်လို့နိုင်ပါတယ်လားအေးတခင်ကတော့မင်းတို့အင်းအားအကြီးနဲ့အင်းအားအသေးနဲ့မင်းတို့နိုင်နိုင်လိမ့်မယ်ရေရှည်မှာမင်းတို့နိုင်ပါလေလားမင်းတို့စဉ်းစားဟမ်မင်းတို့စဉ်းစားနာမနာမလားမင်းတို့စဉ်းစားရှိကဖြစ်တဲ့အကောင်မင်းတို့အကောင်နဲ့မြောက်ဘုံပင်ကိုလို့တဲ့ကောင်နဲ့အခုလက်ကောင်ကြီးဒိုးကောင်ကြီးနော်မြန်မာပြည်ပြန်ရောက်လာတဲ့အချိန်ကျရင်ငါကတရင်ပို့မှာကျွန်တော်အကောင်နဲ့တွေ့ကျင်ပါတယ်ငါတရင်ပို့မှာကျွန်တော်အကောင်နဲ့ကျွန်တော်တွေ့ကျင်ပါတယ်မင်းတို့ကိုလက်ညှိုးထိုးပြီးတော့အားပြောမှာนูสักพอกละญูเตะๆโทรนาเปียวมาทุกคนต้องยอมแล้วไม่ดีมึงอ่ะมึงตัดหาได้วิดีโอไฟล์นี่งาที่มาอกพี่บดูบลูตัดอ่ะเป็นเนี่ยมาบลูตัดได้งามาวิดีโอไฟล์นี่คงชื่อสอบบ่รอหูอย่าสอบบ่หูเนาะงามาเดต้าอัจฉะเลยนี่ชื่อมึงตัดหาเป็นเนี่ยมามึงบลูลุกได้อๆงามาเดต้าอัจฉะเลยนี่ชื่อไอ้งาดูเว้ยอัจฉะเลยนี่ชื่ออยู่อันตรายชื่อเนาะงาเดียวแล้วไม่รู้เนาะอันตรายชื่อရှိရင်လေထုတ်ပြပါအောင်ခုချိန်မှအသုံးဝင်ပါပါနှုတ်မှအသုံးဝင်တော့ပါဘူးနော်လူတယောက်ကစိတ်နာတာပို့ဆူးတယ်ကွာစိတ်နာတာပို့ဆူးတယ်မင်းတို့နော်အဲ့လိုပြည့်တဲ့လေအခုချင်းအဆိုင်မင်းတို့စဉ်းစားပါငါညီငါညီမတို့နော်စဉ်းစားနော်ဘာချက်တုံးလဲမင်းတို့စဉ်းစားနော်မင်းတို့စဉ်းစားရမှာကမင်းတို့စဉ်းစားရမှာเนาะအဲ့မှာကိုယ်လုံနေတဲ့เนาะစစ်သားလုံနေတဲ့သူတယောက်ကအဲ့လိုပဲကျွန်တော်တို့ပြီးသူ့တို့လိုင်းရေးတဲ့ဖွဲ့တွေကိုလာလာချင်းချောက်နေတာမင်းတို့ကဘာလဲအနိုင်ရင်လဲကတခါတည်းပဲနိုင်မှာเนาะလုံးဝနိုင်မှာမဟုတ်တမတော်ကြီးကနိုင်မှာမဟုတ်ဘူးလေเนาะအခုနိုင်လားမနိုင်ဘူးလားတော့သွားပြီးတော့ကြည့်ပါဦးเนาะအခုချိန်မှာမင်းတို့ဘေးမှာပြေးနေရတယ်ဘေးနိုင်ငံကိုပြေးနေရတယ်ဆိုတာကိုမင်းတို့အားနဲ့မင်းတို့စဉ်းစားကြတော့เนาะရောကြတယောက်တိုင်းပြီးမှတိုက်ရင်နဲ့ပြေးနေရတယ်တော့เนาะအဲ့မှာလူမြတ်နိုင်ငံကိုသွားပြီးတော့ပြေးနေရတယ်တော့ဆော့ဆီကမရှိကြဘူးဒါဒီလိုမျိုးပြီးနေတဲ့သူတွေတော့မှကျွန်တော်တို့ကိုလာလာပြီးတော့ချင်းချောက်တယ်ဟာဒီကောင်တွေတော့ဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအမေရန်ကြည့်ရှုအားပေးနေကြတဲ့ဒိုလန်ပြည်သူများအားလုံးကိုလည်းကိုယ်အကျမ်းမှချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်